ွဲလေးကအဓိကတော့လုံးဖိတ်ဖိတ်ကြလို့နှစ်ယောက်လုံးအဓိကနှစ်ယောက်လုံးဖိတ်တယ်နှစ်ယောက်လုံးဆိုဘူးအဲ့လိုဆိုရင်တော့တက်ဖြစ်တယ်ပေါ့အာသမီးကပုံများတော့သူတယောက်တည်းဆိုရင်တော့တခါကျမလိုက်ဖြစ်ဘူးအဲ့လိုက်ပို့ပေးရနဲ့အဲ့သူအမေလိုက်ပို့ဝင်ပို့တယ်ပေါ့အဓိကဒါကတော့နှစ်ယောက်လုံးဟိုဖိတ်တယ်အဲတက်ဖို့ခေါ်ရဆိုရင်တော့တက်ဖြစ်တော့အဓိကအောင်မြင်မှုရေရှည်အတွန့်တီးဖို့အတွက်ဟိုဘာတွေပြောချင်လဲဆိုရင်တော့ဒါသမီးအတွက်ဆိုရင်တော့အဲသမီးရကူအောင်မြင်မှုအတိုင်းအတာတကူတော့ရနိုင်ပြီနော်ပရိသတ်ချစ်ချင်းမြတ်တာလည်းရနိုင်ပြီအဲဒါပေမဲ့ဆက်လက်ကြိုးစားဖို့အများကြီးလိုပါသေးတယ်အများလည်းပြောတယ်လိုအပ်ချက်တွေလည်းထောက်ပြတယ်အဓိကရေရှည်လူတယောက်ရေရှည်အောင်မြင်မှုအတွက်အောင်မြင်မှုထင်ထင်နိုင်ဖို့ဆိုရင်တော့ဒါယူသားကြိုးစားဖို့လိုပဲပြောချင်ပါတယ်ယူသားရမယ်ကြိုးစားရမယ်ပြီးတော့ကိုယ့်ရဲ့သက်ဆိုင်တဲ့အမှုပညာဝန်းစားကိုစင်ဆက်မပြတ်ဒီဇိုင်းမမတ်ပေါ့လေ့လာပြီးတော့အားဖြည့်နေရမယ်ဒါမှသာဒီရှိအောင်မြင်ပါဦး။ဒီနှစ်ယောက်လုံးကတော့လိမ္မာလေ။လိမ္မာတော့ဒါအကောင်အဆိုးကတော့အကုန်လုံးဟိုတင်ပြပြီးသားပေါ့နော်။ဒါအကောင်ဒါအဆိုးဒါကတော့ပူရဒါကတော့မပူဘောဒါကလေးပေါ့ကနေဒါကတော့အကောင်အဆိုးပူရအေးရဆိုတာဒါကလေးတွေကိုဟိုပါပေါ့ရင်းအောင်မကွာစောင့်ရှောက်ခဲ့တယ်မိဘတော်တော်များများတော်တော်များသိပါပါ။ဆိုတော့ကျန်တာကတော့သူတို့ရွယ်ရောက်လာတဲ့ခါမှာသူတို့ရဲ့ပတ်ဝန်းကျင်နဲ့သူတို့တိတာအမှတ်သားတာမိဘပြောတာနဲ့ပတ်ဝန်းကျင်အတိုင်းဝိုင်းနဲ့မူတည်ပြီးတော့ကိုယ့်ရဲ့အဲဘလောက်သိထားလဲတိတရားပုံမှာထိန်းချောင်းပြီးတော့နေထိုင်သွားအောင်မရှိရဘူးဒါပေမဲ့အခုချိန်နေတော့မိဘအုပ်ထိန်းနေတော့မယ်မိဘအောက်အုပ်ထိန်းမှုအောက်မှာရှိရဲအဲပန်းရောင်ကအခုကတော့ဇက်လန်လေးတစ်ခုရိုက်နေရပေါ့နော်ပြီးတော့မယ်အဲဒီနှစ်ထဲမှာပဲထွက်ဖို့ရှိရဲပေါ့နော်ဆိုတော့နောက်တခြားဇက်လန်လေးလည်းပန်းရောင်စကားပြောပြီးတော့ညှိနှိုင်းပဲရိုက်ဖို့လေးလည်းရှိပါတယ်အဲပြီးတော့ဗန်းအောင်ဒီနှစ်ထဲမှာပထမဆုံးတစ်ခုတော့ခွေလဲမကြိုင်ခင်ထွက်ပါမယ်ဟုတ်အဲတမီးကတချင်းဆိုတာဟောပေါ့အတိုင်းအတာတစ်ခုတည်းအောင်မြင်လာပြီပြိတက်ကချစ်ကြတယ်ဆိုတဲ့အခါမှာဒါတည်ဆောင်ဖို့ကန့်လန့်လာတာပေါ့အဲ့ဒီအခါမှာအဲ၄၅၆ခုတော့ရှိပါတယ်အဲ့ဒီအပေါ်မှာအဲတမီးတကယ်လုံနိုင်လားလုံချင်စိတ်ရှိလားဆိုတော့အရင်မေးတာပေါ့နော်အဲ့တော့သူကိုနဲ့ကလည်းဟိုဟာဘာလို့ရှင်ပိုးလေးရှိနေအောင်တွေ့ရတယ်သူကိုယ်တိုင်လည်းလှုပ်ကြည့်ချင်တယ်ပေါ့နော်ဆိုအဓိကသူလှုပ်နိုင်မှလှုပ်ချင်မှလှုပ်လို့ရမှာဆိုတေချာမှလှုပ်ကြပါလို့ဟောဆိုတော့ဟိုဒီတာလောကမှာလည်းဒီတဝက်တစ်ပြက်ဖြစ်နေမှာဆိုလို့နှစ်ဖက်လုံးကြိုးစားရမှာဆိုတော့အဲ့လိုပြောတယ်အဲ့ဒီအတွက်သူကလှုပ်နိုင်တယ်ဆိုတဲ့အတွက်စပြီးတော့ဒီဇာလန်တွေတကူရိုက်ဖြစ်တယ်ပေါ့နော်ရိုက်ပြီးတော့အဲ့ဒီတင်းမှပြန်ကြည့်တော့လေအဲမဆိုးပါဘူးသူကလည်းသူကမဆိုးပါဘူး